မုံမီနယ်မှာကိုဗစ် -19 အတည်ပြုလူနာ16ဦးထပ်မံတွေ့ရှိခဲ့တယ်လို့မုံမီနယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကအော်တိုဘာလ31ရက်နေ့ညပိုင်းမှာထုတ်ပြန်လိုက်ပါတယ်။ရောဂါပိုးတွေ့ရှိမှုအရပေါင်မြို့နယ်က5ဦး၊ကြိုက်ထုံမြို့နယ်4ဦး၊တထုံမြို့နယ်က3ဦး၊ရင်းမြို့နယ်နဲ့တန်ဖြူစရဲမြို့နယ်က2ဦးစီ၊ကျန်တဲ့ဦးကတော့ရန်ကုန်တိုင်းနဲ့မန္တလေးတိုင်းကလာသူတွေဖြစ်တယ်လို့ဆိုပါတယ်။ထူးခြားမှုအနေနဲ့ကိုဗစ် -19 အတည်ပြုလူနာ16ဦးမှာအသက်9နှစ်အရွယ်နဲ့10နှစ်အရွယ်ကလေးတန်ငယ်နှစ်ဦးလည်းပါဝင်လာပါတယ်။ယောဂဘုတွေ့ရှိခဲ့တဲ့ COVID-19 အတည်ပြုလူနာတွေဟာသက်ဆိုင်ရာမြို့နယ်တွေမှာရှိတဲ့အသွားအလာကန့်သက်ထားတဲ့ quarantine camp တွေမှာစောင့်ကြည့်ထားတဲ့သူတွေဖြစ်ပါတယ်။အခုခါသူတို့အားလုံးကိုမော်လမန်ပြည်သူ့ဆေးရုံကြီးကိုပြောင်းရွှေ့ပေးထားပြီလို့မုံမီနယ်လူမှုကယ်ဆယ်ရေးအဖွဲ့ဒုတိယဥက္ကဋ္ဌကိုစင်မိုးကပြောပါတယ်။မုံမီနယ်မှာတော့နိုဝင်ဘာလ1ရက်နေ့မနက်ပိုင်းအထိ COVID-19 အတည်ပြုလူနာ696ဦးထိရှိလာခဲ့တာဖြစ်ပြီးအဲ့ဒီထဲမှာ COVID-19 အတည်ပြုလူနာ900နီးပါးအထိဆေးရုံစင်းခွင့်ရရှိသွားပြီဖြစ်ပါတယ်ခင်ဗျာ။